ပြည့်ပြည့်စုံတဲ့တင်းလာမနဲ့ခင်းမြတွေ့တင်းသားကြီးအပတ်စဉ်အရှိအနာရပါတီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကကျင်းပဖို့ပြင်ဆင်နေတဲ့လူငယ်ညီလာခံမှာဝင်ရောက်ရွေးချယ်ခံမဲ့လူငယ်များတွေ့လူငယ်အဖွဲ့ဝင်ရှုပ်လွှာများစတင်ရောက်ချပေးနေပြီလို့ပါတီတောင်းရှိသူတွေစီကသိရပါတယ်ရှုပ်လွှာတဲ့ဆောင်200ချက်နဲ့နိစ္စရမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးများနဲ့ရက်ကြီးအလုံးစုံဖွဲ့ဝင်တွေစီဆက်သွယ်ပြီးဝယ်ယူနေတယ်လို့သိရပါတယ်ညီလာခံကိုတနေ့သမျှအမြန်ဆုံးပြည့်စုံအောင်ဆောင်ရွက်သွားမယ်လို့လူငယ်ညီလာခံကျင်းပရေးဗဟိုကော်မရှင်ဥက္ကဋ္ဌဦးမောင်ဦးကပြောပါတယ်ဘာကြောင့်ဒီတောင်းတဲ့ကာလအချမှတ်ထားတဲ့ရွေးချက်ဖြစ်တဲ့နောင်ပြသောအခါမှာအနာရှင်ဆန်တဲ့စနစ်မျိုးကိုပေါ့ပေါ့စေရေးဆိုတဲ့ရွေးချက်တိုင်းပါပဲကျွန်တော်တမောစီစနစ်ထောင်းကားဖို့အတွက်ကျွန်တော်တို့မေတော်ဆန်းစီရှင်နောက်မှာလူငယ်မျိုးဆက်တွေရုံချင်းနဲ့လိုက်ပါပြီးတော့ဆရာနိုင်ဖို့အတွက်မေတော်ဆန်းစီဦးဆောင်တဲ့ကျွန်တော်မျိုးသားတင်မျိုးခွဲချုပ်ဝိုင်းရံကြပါကျွန်တော်လည်းရောက်ခဲ့ပါလူငယ်ညီလာခံတွေကိုယခုနှစ်အတွင်းကျင်းပဖို့ပြင်ဆင်နေပြီးပြည်내လူငယ်ညီလာခံကအစခရင်တိုင်းဘူညီလာခံစစ်စစ်ကျင်းပကလူငယ်လုပ်ငန်းအဖွဲ့အစစ်စစ်ကိုဖွဲ့စည်းသွားမှာဖြစ်ပါတယ်